relationship တရားတို့ပါပဲယူဆထားလိုက်တယ်ပြီးရင်ပြတ်သွားတယ်ပြီးရင်နောက်တစ်ယောက်ပေါ်လာတွဲတယ်ပေါ့အဲ့လောက်ပါပဲဆယ်နှစ်ချီအဲ့လိုမျိုးမတွဲဘူးလို့လားမသိအဲ့လိုငယ်ရဲ့အမျိုးမျိုးဆုံးရှုံးနိုင်ပါတယ်အဲ့ဒါကြီးတော့မသိပါဘူးလေလို့ဖြစ်လဲဆိုဆက်ဒီ commercial လေးတွေပေါ့เนาะအဲ့လိုကြော်ညာလေးတွေလက်ခံပြီးတော့ရိုက်ခူးတယ်ပြီးတော့အဲ့လို cosmetic နဲ့ပတ်သက်တဲ့ဟာလေးတွေပြီးရင်စိုက်ပုံပွဲလေးတွေပေါ့เนาะအဲ့ဒါလေးတက်ဖြစ်တယ်ပြီးတော့အဲ့လိုမြန်မာဝတ်စုံကြော်ညာလေးတွေခုနပိုင်းမြန်မာဝတ်စုံကြော်ညာလေးတွေရိုက်ဖြစ်ပါတယ်2022မှာတော့ဟုတ်တယ်ဇလန်ဒွဲတခုတော့လွှင့်နေပေါ့เนาะအခုဒီမဲ့ထား2023မှာတော့အဲ့လိုပြောထားတဲ့ series လေးတွေတော့ရှိတာပေါ့เนาะ series လေးဒါကတော့ series kit ဖြစ်သွားပြီဆိုတော့လေဆိုတော့ဟိုတုန်းကလိုမျိုးဟို video တို့ရုပ်ရှင်ကားကြီးတို့ဖြစ်မဟုတ်တော့ series kit ဆိုseries လေးတော့ခုပြောထားတယ်ကန်လန်းထားလीတော့ရှိပါတယ်ဟုတ်ဒါမဲ့ဟိုဇက်လေးတွေတစ်ချက်ကြည့်နေရဆိုတာလေးဟုတ်ဒါသူ့ခက်နဲ့သူ့အခါပေါ့เนาะဟိုပိတ်ပြီးတော့လဲအဲ့လိုမျိုးတော့မပြောလို့ပါဘာဆိုတော့သူ့ဒီ packet မှာကျတော့ဟိုအရင်တော့အဲ့လို TV ကြော်ညာရေးပါတယ်လဲအဲ့လောက်ထိဟိုဘယ်သူမှမကြည့်တော့ဘူးလေမကြည့်တော့ပဲねဒီ Facebook ကကြည်ညာကြော်ညာလေးတွေပါလေးတွေပဲကြည်တာဆိုတော့လေအဲ့လိုမျိုးလေးတွေဆိုတော့အာဒီ Facebook မှာအဲ့လိုမျိုးတွေဆယ်လီလေးအဲ့လိုတိုးလာနေမှာပေါ့ပြီးတော့ဒါအခုနောက်ပိုင်းကလေးဆိုလို့ follower အရန်များလာပေါ့เนาะသူတို့ပြီးတော့ TikTok ဆယ်လီလေးပေါ့เนาะအဲ့လိုအများကြီးအာထွက်လာပေါ့ဒါဆက်တော့ခေတ်ဆိုရင်ဒီလိုမျိုးတွေအသိမရှိဘူးမရှိတော့အဓိကဒီ Journal တို့ Magazine တို့မှာပါရင်ဟိုဒါအဲ့လိုမျိုးနာမည်ကြီးနေပြီပေါ့เนาะအဲ့လိုမျိုးအဲ့လိုနာမည်ရှိပြီဆိုရင်ဒီဒါနဲ့မဂ္ဂဇင်းမှာအရင်ပါဖို့ပေါ့เนาะအဲ့အဲ့လိုမျိုးပေါ့ဒီဘက်ကကျတော့ဒီက Facebook မှာပါဖို့ပေါ့အဲ့အဲ့လိုမျိုး celebrity Facebook celebrity ဖြစ်ဖို့ပေါ့အဲ့လိုလေးကွာသွားရလို့ပဲမြင်ပါတယ်ဟုတ် relationship တရားတို့ပါပဲ user ထားလိုက်တယ်ပြီးရင်ပြတ်သွားတယ်ပြီးရင်နောက်တစ်ယောက်ပေါ်လာရင်တွဲတယ်ပေါ့အဲ့လောက်ပါပဲဟိုအဲ့လိုထူးထူးခြားခြားကြီးတော့အဲ့လိုမျိုးကြီးတော့ဘာမှတော့မရှိသေးပါဘူးသူတို့ရှားပါတယ်အိမ်နဲ့မိတ်ဆက်ပေးရအရင်ရှားတယ်ဆက်တိတ်မိတ်ဆက်မပေးဘူးအဲ့လိုအိမ်ရလူရလို့ပဲယူမပဲလို့ခေါ်လာတော့ပါတော့အဲ့လိုမျိုးတွေပြောတာဆိုတော့လေအဲ့လိုမျိုးတွေရှိတော့နည်းနည်းလူကြီးရှေးဆက်အဲ့လိုမျိုးလူကြီးပုံစံနေဆိုတော့တိတ်ပြီးတော့အဲ့လိုမျိုးမိတ်ဆက်အမြဲတမ်းအဲ့လိုမျိုးမပေးဖြစ်ပါဘူး။ကြောက်ပါလို့ဆိုတော့တို့အိမ်မှာနေရလေတို့တို့ကန်ချရင်စင်သွားအဲ့ကျွန်တော်တို့စကားကိုနားထောင်ရတာပေါ့။တို့လို့ဆိုရင်မနေနဲ့တော့ဆိုဘယ်လိုလုပ်လဲ။အဲ့လိုရှိပါတယ်နည်းနည်းချီတွေကြီးပဲအကုန်တွဲရလေဒါလည်းတကယ်အဲ့လိုမျိုးသဘောကျလို့တန်ရောစင်ရှိလို့ချစ်လို့အဲ့လိုမျိုးတွဲခဲ့တာပေါ့နော်။အကြောင်းကိစ္စရေမတိုက်ဆိုင်လို့ကပြတ်သွားကြရဲဆိုမယ်လေအကုန်လုံးကတော့ဆက်အဲ့လိုနှစ်နဲ့ချီတွဲခဲ့တဲ့လူတွေများပါတယ်တင်ချက်တာတွေ့ရဟုတ်ဘုံကတော့အဲ့လိုမျိုးအကြအရင်နှစ်အရင်ဆယ်နှစ်ချီအဲ့လိုမျိုးမတွဲဘူးလို့လားမသိအဲ့လိုငယ်ရဲ့အဲ့လိုမျိုးဘာလို့ဆုံးရှုံးနိုင်ပါလဲအဲ့ဒါကြီးတော့မသိပါဘူးအဲ့ဒါကြီးလည်းဘုံမျိုးမရှိပါဘူးအဲ့လိုမျိုးလုံးဆုံးဟိုပါပေါ့၃နှစ်လောက်ကိုတော့ဆက်ဒီအခုနောက်ပိုင်းဒီအထက်လေးတွေရောင်းပြစ်တယ်ပေါ့နော်အထက်လေးတွေရောင်းပြစ်တယ်အဲ့လောက်ပါပဲဟိုလိုជីជីမမဟာတွေဆိုရင်တော့အဲ့လိုစဉ်းစားထားတဲ့ဟာလေးတွေတော့ရှိရပါပေါ့နော်ဒါပေမဲ့အကောင့်ထဲကတော့အကုန်လုံးလောကဟိုတရားရံကနုံးလည်းမဖော်ရသေးဘူးပေါ့နော်အဲ့လိုမျိုးတွေဆိုတော့ဟိုပရိသတ်ကိုဒါမှမမပြောသေးတာပါဟုတ်ရှင်းမှာလည်းလို see why တွေလုတ်ခဲ့ပါတယ်ဒါပေမဲ့လည်းအဲ့လိုနည်းနည်းဟိုကိုယ်လည်းတိတ်နာမလဲတဲ့နေပယ်လေးဖြစ်တာလည်းပါပေါ့နော်အဲ့လိုမျိုးတွေဆိုတော့တိတ်မလုတ်တော့အဲ့လိုခဏအဲ့လိုမျိုးတွေဈေးပြုတ်တာလားဗလားအဲ့လိုမျိုးတွေဖြစ်တာပါတော့အဲ့လိုမျိုးဆိုတော့နောက်ပိုင်းကျရင်တော့အလုံးတစ်ခုကိုလောက်တတ်မယ်ဆိုရင်ဒီဟိုအောက်ခြေရာစာတေချာနားလဲအောင်လောက်ကမှာပေါ့အဲ့လိုမျိုးတွေအကုန်လုံးကိုလောက်ပြီးမှပဲအလုံးတစ်ခုကအဲ့လိုမျိုးစတာကောင်းတယ်လို့ဒါတုံးဆက်ရဲ့ကြုံခဲ့ရတဲ့အတွေ့အကြုံတွေရအဲ့လိုဖြစ်မှာတယ်ဟုတ်အာပရိသတ်ကြီးပေါ့နော်ဆက်ဟိုးလုံးနဲ့ကမော်ရယ်ဘွားတွေကရောပြီးတော့အဲ့လိုမင်းမီဖြစ်လာတဲ့အချိန်မှာရောအားပေးရဲ့ပရိသတ်တွေတယောက်ချင်းနေတာကိုကျေးဇူးအများကြီးတင်ပါတယ်လို့နောက်ပိုင်းပေါ့နော်ဟိုကားရိုက်တွေလည်းအရင်လိုအများကြီးတိတ်မရိုက်ဖြစ်တော့ဘူးပေါ့နော်မရိုက်ဖြစ်ပေမဲ့လည်းအဲ့ရှိတဲ့နေရာမှာကြော်ညာဆိုရင်လည်းကြော်ညာပေါ့နော်အဲ့လိုဇလန်းတွဲဆိုလည်းအဲ့လိုတစ်ခုလောက်ထွန်းလိုက်ပြီဆိုရင်ပဲအရင်အားပေးကြပါပေါ့နော်ဟိုးတော့အတိုင်းပဲအားပေးရပြိတ္တတွေပေါ့ဟောကျေးဇူးအများကြီးတင်ပါတယ်လို့